ဝင်နိုင်ဝင်ဖြစ်တယ်ဆရာအဲ့ဒါဝင်ဖြစ်ရကစားဒုတိယနေ့ကျတော့လေအိမ်ကကလေးရနေဆရာဟုတ်အဲ့ဒီမကောင်းဖြစ်တာဆရာအဲ့ဒါကျမအဲ့အမအနေနဲ့ဘုရားခန်းထဲအောင်ရောက်နေမနဲ့ကိုပူစော်လေဆရာဟုတ်အဲ့နဲ့မဟာတမန်တို့ပူစော်ခန်းကြီးရောက်တော့ခါကျအမင်းလေးနဲ့တားတဲ့ဘိုက်အရန်အောင်လာတယ်ဆရာဟုတ်ဟာဘာဖြစ်ကြလဲဩဟုတ်ကျမလေးအရန်မနေနိုင်တော့ဘောအခုချင်းချင်းပဲစေးုံပြောင်းလို့စေးခန်းပြောင်းလို့အဲ့လိုပုံစံဖြစ်လာဆရာမနဲ့စော်ရင်ဟုတ်အမလည်းအတိတ်ထာလည်းမပြက်ချင်ဘူးလေ။ဟာတတလာလို့ဖခင်ကနေမှထိုင်ခိုင်းမှအဲ့ဒါ။ဟုတ်။ဆရာပြောတဲ့အတိုင်းအရင်စင်းလေးကြားတဲ့အဲ့ပရိတ်ရင်လေးနဲ့သူ့ကိုအဲ့ဒါတိုက်ပြီးတာဘိုက်ကလေးလေးအဲ့လိုမျိုးစီမန်းလေးအမျိုးနဲ့ပုတ်ပင်လိန်ပင်းမှလေတတလို့တော့ဆိုတော့မင်းနားမှာပဲအိတ်နေဆိုမှအဲ့ဒါသူ့အိတ်ခိုင်းတိုင်းမှအမလည်းအမေအတိတ်ထာမပြက်ချင်ဘူးဆိုမှအမကလည်းပူစော်တာဆရာရအောင်လေ။ဟုတ်။အဲ့ဒါကြော်ဖြတ်နိုင်ရောအဲ့ဒါနရဲမြောင်းနေရောအဲ့လိုပထမဖြတ်တာပထမအဆင့်ဖြတ်တာဘယ်သူကဖြတ်တော့ဘေးပတ်ဝန်းကျင်ကဖြတ်တာလား။ဟုတ်တယ်အတိမိတ်ဆွေတဲ့ဩမိတ်ဆွေရဖြတ်တာအဲ့တော့ရအောင်ကြော်တာနော်ရအောင်လေအမလေးနော်အမောင်လေးတကယ်စိတ်ကျနေပါဖြတ်အောင်ပြောဟုတ်ဟုတ်အဲ့ဒါလေအကုန်လုံးချုံအောင်ထိုင်ရမှာပေါ့နော်ဟုတ်တယ်ဟိုကငါးခါတီလာရောအကုန်လုံးပေါ့နော်ဟိုကအကုန်လုံးပေါ့နော်အဲ့နဲ့အရန်ခက်တယ်နော်တဲ့ဒါလေဒိဋ္ဌာဝင်နေဆိုတွေ့တဲ့ကိစ္စမဟုတ်ရဲ့မှားတယ်နော်တခြားဒိဋ္ဌာအကုန်ဝင်ဘူးတယ်လို့အမအဲ့လိုအဲ့လောက်ကြီးမခက်ခဲဘူးလို့နော်ဟုတ်တယ်ဟုတ်တယ်အဲ့နဲ့အဲ့လိုပြောခါကြားလေမပြောတော့လေဆက်မပြောတော့အမကအဲ့လိုမဝင်စီချင်းဆိုတော့ကိုကတိလိုက်ပြီလေနော်ဟုတ်တယ်ဆိုတာတိလိုက်ပြီဆရာလည်းပြောပြထားဟုတ်တယ်တတိကမှာဟုတ်တယ်အဲအမကလေအဲတတိထားမှာအထူးတတိထားမှာနော်ဆရာအတိပေးထားခါကြားအမကလေရအောင်အဲ့ဒါတော့ဘာလို့မှအတိမပေးတော့ဆိုမှပို့ကိုပဲတယောက်ဖြစ်ချိန်ပြီးမှောင်းလေအိမ်နိုင်လည်းဘာလို့မှအတိမပေးဆရာအဲ့ဒါနဲ့ကိုကကိုချိန်ပြီးမှပဲဒိဋ္ဌံဝင်ဖြစ်တယ်ဆရာကဝင်လိုက်တယ်အဲ့ဒါနဲ့ငါးရက်မြောက်နေ့ကျတော့လေဆရာအမလေနော်မနေ့ဆိုနေ့ကညစောဘုရားကိုအမကျောဆောင်ဖျားနဲ့အဘားရဲ့ဆရာတော်ဘုရားကြီးကိုမျက်တိုင်းအာယုံလေးလုံဆုံးကတ်တယ်ဆရာလုံဆုံးနေရင်ွေးချားဘုရားတောက်ပတ်တယ်ဆရာမုံဆုံးနေအကုန်ကတ်တယ်အာယုံကတ်ပြီးမှအများဆရာဝတ်တက်တာလေဟုတ်အဲ့ဒီကြောင့်အမလေးမနေ့နှစ်နိုင်သုံးနိုင်ကြောင်းလေဘလို့မှအမလည်းအဲ့လိုပဲစေးရုံစေးကံပြေးရတော့မှဖြစ်ဘိုက်အောင်လားဆရာအော်မချင်ဘူးအမလေးကျမကြီးကောင်းတယ်တိလားတော်ရုံတိုင်းရင်မဖြစ်ဘူးအဲ့လိုနာစီးကြီးအလောက်ပဲဖြစ်တာလေဟုတ်ကဲ့အဲ့ဒါနဲ့အလားမခံမနေရနိုင်ဘူးငါလားတော်တော်မနေ့နှစ်နိုင်သုံးနိုင်ဖြတ်တာเนาะဟုတ်တယ်တော့နီးမျိုးစုံနဲ့ဝင်တာเนาะဓမ္မမိတ်ဆွေနီးမျိုးစုံနဲ့ဝင်တာဟုတ်တယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့အမလေးเนาะအဲ့နဲ့လေအဟားပေါ့ငါဒိဋ္ဌာဝင်ထားတာပေါ့เนาะအဲ့ဒါတိုင်တယ်မဲပေါ့အဲ့ဒါဘုရားမြတ်စွာဘုရားအကုန်လုံးကမာဒိဋ္ဌာဝင်ထားတဲ့အဲ့ဒါအကုန်လုံးတိုင်တယ်ပေါ့တစ္ဆာဆုံးတာเนาะကိုအဲ့ဒါအကုန်လုံးအပါလို့ဆရာတော်ဘုရားကြီးရောအကုန်လုံးတိုင်တယ်မှလေအမရအောင်လို့ဘိုက်ကလေးအဲ့လိုပို့တက်အောင်လို့เนาะအဲရားပိုင်းမှတီးမလည်းဆရာတက်တာဝါဆရာနာတက်တာမှအဲ့ဒါတော်တရားပါမအဲ့ဒါ၄နိုင်လောက်ကိုထနိုင်တော့ထနိုင်မှအဲ့ဆိုးနေပိုင်းချက်ချက်ပြီးမှအဲ့ဒါ၅နိုင်ကျော်ကအာယုံကတ်တာအာယုံကတ်မှအမမဟာတမညာတုပ်ပူဇော်လေးတော့ဆရာပထမ်းပူဇော်မှအဲ့ဒါပူဇော်ပဲအဲ့ဒါပြီးရောတော့ဆရာအဲ့ဒါအမလေးဆရာလည်းလို့အဲ့ဒါအိမ်ကကျမကြီးကအဲ့လိုမကောင်းဖြစ်နေတော့ပစ္စည်းလေးမှချင်တာဆရာအဲ့ပွှေခေါင်းလောင်းလေးတွေတော့ဆရာတင်တာလေပတိရွှေရောင်ပတိလေးတွေပေါ့နော်ဟုတ်တယ်ချွေခွက်လေးနဲ့အဲ့လိုလေးပူဇော်ချင်တာပေါ့အဋ္ဌထံဝင်တဲ့အခါဆိုတော့အမကအဲ့လိုစိတ်ကအဲ့လိုရှိနေရလေးတော့အော်ဆရာဆရာလည်းအားနာတယ်ပေါ့ဆရာတော့အိမ်ကကျမကြီးကမကောင်းဆရာစီမမာရမှာလဲဆိုတော့အဲ့အမလည်းအဲ့လိုရချင်တာစိတ်ကလေအဲ့လိုလေးတန်းတလိုက်တာနဲ့လေသူ့ဟန်တူလေဆရာအဲ့မျိုးအမရဲ့ဒီလိုင်းမှာပေါ့ဆရာ page ကသူ့ဟန်တက်လာတာဒီပလဲပတိပေါ့နော်ရွှေရောင်ပလဲပတိအတိတ်ထံဝင်နေရပေါ့နော်ရောင်းလာဆိုတာလေအဲ့ဒါနဲ့အမလည်းမထူတော့ဘူးဆိုအမလည်းမာချလိုက်တာဟုတ်မာလိုက်တဲ့ခါကျရောက်လာသူကနေချက်ချင်းကိုအမဟုတ်တဲ့ listener မှာအမပြောက်ပဲရှိရဲတဲ့ချက်ချင်းပို့ဝေးမယ်ပဲကျွန်တော်ပေါ့နော်အဲ့ဒါနဲ့လေချက်ချင်းအမရဲ့လက်ဆောင်သူကမမချက်ချင်းကိုပို့ပေးခဲ့တာဟုတ်ဟုတ်တာအော်ဆရာဆရာဟုတ်တယ်ဟုတ်တယ်ရောက်ခဲ့တာဟုတ်တယ်အဲ့ရောက်ခဲ့ပြီးမှအဲ့ဒါလေအော်နောက်တော့ခါကျကလိုသေးတဲ့ရွှေဖက်နဲ့လည်းရှိပြီအဲ့ဒါပလဲပတိလည်းရှိပြီပေါ့နော်အဲ့နော်ဟာခေါင်းလောင်းလေးလည်းပြန်လို့ချင်တယ်ဆရာခေါင်းလောင်းလေးလည်းအိမ်မှာရှိရဲ့အဲ့ဟိုကခေါင်းလောင်းတစ်ခုတော့ရှိရဲ့ဆရာအဲ့ဒါနဲ့ကြီးစီခေါင်းလောင်းလေးပေါ့အဲ့ဒါနဲ့ပေါ့ပူစော်ရတယ်စိတ်ကအားမရဘူးဆွေရောင်ခေါင်းလောင်းလေးအဲ့လိုဆရာတို့ခေါင်းလောင်းလေးအဲ့လိုရချင်တယ်ဆိုတော့အဲ့ဒါနဲ့ညှို့ထဲသွားပါဘူးဆရာညှို့ထဲသွားတဲ့ခါကျတော့အဲ့လိုနိဗ္ဗာန်ကိုဆက်သွားတယ်အခုပဲရှိရဆရာအဲ့လိုမျိုးခေါင်းလောင်းလေးရတာကြဆန်ဆိုင်နော်တာကြဆိုင်တော့မရှိဆရာအဲ့ဒါဆိုင်မှလေအမအမြဲတမ်းဝင်နေကြပေါ့ဖောက်တယ်ဆိုင်ပေါ့နော်အမတခုပဲရှိရအောင်အောင်စရာစရာကျမအဲ့လိုလိုက်ကြည့်နေတယ်အဲအဲ့အဲ့နဲ့အမလည်းအိမ်ကဝေခဲ့ပေါအိုးလည်းအဲ့လိုပဲရွှေရောင်ပေါအိုးအမလည်းလဲချင်တယ်ဆိုရင်လဲလိုက်တာတော့ဖျားပေါအိုးတုံးအိုးအဲ့ဒါလည်းအမကိုရရချင်တဲ့အတိုင်းကွက်တိပဲအဲ့ဒါပြန်ရညာပေါအိုးကလည်းဒီတုံးလုံးပဲချန်တဲ့အမလည်းဆိုမှာအင်းအင်းအမလည်းအဲ့ဒါသူကကောင်မလေးအောင်အောင်နေအမဖျားပြလုံးလုံးလားမသိလို့လည်းအမအနေနဲ့အမရဲ့စိတ်ထဲမှာရှိရပါတော့တစ္စည်းရတယ်ကျမရှိမှာကွက်တိပဲအဲ့လိုချန်နေတာပေါ့သူအမလည်းအဝေးချတယ်ထူးဆန်းတယ်နော်တိုက်တိုက်ဆက်ဆက်ပတ်တီကိုထူးဆန်းတာနော်အင်းတစ္စည်းတွေပေါ့နော်ဆိုင်ပန်းအုံးတွေအကုန်လုံးပေါ့ဆရာအဲ့တော့အကုန်ရတာပေါ့ဆရာဟုတ်
啊，哦，我哩食啦哩，再讲。啊啊，我哩玩呢玩大嘞，不如恁弟弟弟出来玩。哎呀，弟弟不，弟弟出来不，好的。弟弟出来哩是啊，啊哩，我阿爷老对我供养啦，就是也少。啊哩，妈哩，就是恁哩一路补助啦，不是啊？补助伊嘛，老恁哩伢啦，钱也话话十阿爷老不是啊？十阿爷老家啦，他家哩是啊？那哈，等伢都补助恁哩哩是啊？话三百年的协助老婆要啦。嗯。要啦，他就杀你，他走那么远啊，老是啊，也是话啦。哎。漂亮漂亮，嗯，漂亮了，好的。怎么你一路记下来？他把那啥的那些东西你，好的。你要要我们是啊，一路车嘛的，我再看那里哎嘛爱铺啊，你那铺嘛他那嘛，好的。要我带你家不咯？天天把皮打来不？出山来不咯？嗯嗯。啊，那是啊，你那是有怎么的？哎，那是啊的，哇嘞，帮俺的家的那个医生的嘛，啊，东九路亚喏嘞，他妈没事嘛，妈啊，医生的送他的，嗯，哎呢，哎，医生的那些人他给我关来的。关关关嘛，路搭车，公园内有啊路，好热，公搭车来看。哎，看旁边是啊，借我下下，借完嘛哩，公所钱，公所路亚啦，是啊，也是后面啦，哦，大鱼。那我没有那么热咯，是啊，哎，够爱你咯。嗯嗯，啊偏偏喏，嗯嗯，到底也不，到底也是啊，马塔路到底也不，以前呢，别拢不查来路喏。好的，阿妈嘞，路对稳话啦，是啊，路东路亚喏嘞，妈牛牛个喏，好的，东路亚是阿妈嘞。不一不一一片多啊，你多啊，好的。好的是。哎，以前你有嘛咩新的朋友关来噶，阿妈哩，关嘛阿路，那朋友哦，阿咩那也不如得差来噶，阿妈哩，那姑姑在底下话路讲啥哩事啊，阿路没有讲咯，七千哩阿路，阿路讲啥哩，偏啥哩，偏面面，偏啥啥哩，那他得偏困难咯，嗯。啊，阿路偏啥啥哩，讲娃娃那哩，啥长哩，哦，阿咩那个喏，不嘛不说哩，啥不如偏啥嘞，我说阿妈哩喏。呀，我知啊，你知个名路是啊，一路撇到，啊，但做了嘛好多工作，他撇白了什么，妈嘞，一路以前你那个一路人哪里，但差来了干嘛哩？不说路亚是啊啦，比划了是啊，哎呢，比划到啥不说，一路不等等你有哩是啊，已经空了，比那是啊，哎，嘛，等下都不说看你说哩，啊，趁伢一路回来帮侬出出出差我说哩，一路等你等你我是啊。哎，你这些后面那边说呢，现在呢，阿龙又差那一毛是啊，阿牛的呢。哎嘛，烟空了，不露片面烂不嘞，就烟空了不喏，哎不。好的是啊，阿龙又片烂嘞，哎，那里不露片几几烂嘞，不弄古啊，世界里喏，他们那刀砍没不是世界里头，喏是。哎，那是啊，十九年的早了哩，十九年的老早了，明年俺那一做阿妈哩，哎，一模样，年呢一年哩，他要看嘛，一模年呢片面嘛呗嘛，他要我得得这些，一模都阿在的嘛。好的，高呢？一样在的。你没得高。一样在的，他讲，哎哎，你话过不半年片呢，银行里要还，够片了嘛，一模。哎，那片呢？他讲，一模片呢，具体的是啊。哎，那你办完假工得四年了，他怎么阿妈银的银老板他了？那。对嘛，他家我喏，那文件，操哪一桌，老妈他家，嗯，他家个家，哎呀哩，妈哩，哎，家里丢给他，俺那哎话就做不是，可用电蒙蛋哩是啊，一路炸啦，妈哩嘛，这电蒙蛋是啊，不要那老妈哩是啊，这电他是啊，用电蒙蛋炸，那阿妈哩，这电妈哩不如恁。比地嘞撇弯嘞弯嘞弯嘞弯大不喏，一路哩撇大喏。这条是啊，偏看面哩哩，哎，阿妈哩啊炸。奶奶炸的是啊，炸呀！好嘅，好嘅。他是啊，表表他，是啊，表表他路哩，妈，侬冇是特地谈嘛？好的，好的，好的。啊哩，啊是啊哩，哦，肯定冇等来炸呀，咪那什么妈哩，啊哩，哎，这等于他是啊。啊，都那地都表啦哩，啊，他妈没说哎嘛，上那那地啊，表啦，表啦，啊。OK， 是啊，啊那炸嘛是啊，奶奶十干没变差，那不正变他炸是，那正不？嗯。那正。都十干老白炸啦，哪啦？炸啦。十干没差啦是啊，那不正变他炸是啊。他炸好哩，阿妈哩，他每天吃得挺得内功屋哩。地米布干，米布长要多了了嘛？地片我得地要米布长要多了，妈哩，他可能在等他了嘛？比那东西，哎不，哎不，哎不，他说话，他把瓦龙撇也，苏巴那出来不？喏他。好的是啊，阿龙牛撇的话，挺差不？喏。好的。阿龙撇的，然后阿妈我年年不说你家的谁不地了？阿妈撇干嘛从隔离所嘛听的，我嘛干的那些。哦，刚来的。哎，等你。在了里面呢，在了里面嘛，阿鲁不话修理天啊，哎嘛，水不滴流，水不干净呢，整下了，不然水不滴水啦，污染的吧，然后话顺那上给他啦，啦顺他啦，懂吗？嗯，那不滴弄那洗阿巴掉个啦，给他啦，啦，阿鲁不话修理天嘛，他啦，你大理你那洗的是啊，大理家阿妈家啥的，家的有人管，阿妈啊，你没打过弄，没弄的家啊呢，阿妈啊，只是把的泡浪我。猫你话电影院嘛被他啦一打二流，哎，明天早上你偷偷吃啊？
妈你啊，要等你妈，明天哎呀，他比如说，平常你突然的皮亚康，年纪大，年人皮亚康，记着看啥咯？大丽丽啊，平时啊，哎，不话漂亮嘛，得得，你突然就那种视察啦，年纪大，那种骗你啊，哦，过啊过，没老骗你，多都骗你啊，多都骗你啊，喏。哦，这是啊。อืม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 อ
ုံဆရာဟိုနတ်တရရေးပြန်ဖြည့်ပြီးတာဆရာတောက်တဲ့ရေစင်ရှိရွှေခွက်တဲ့ကိုရေးပြီးပြန်ဖြည့်ပြီးတာသုံးချိန်တီးတီးဆရာကြုံရတာအဲအဲ့လိုမျိုးอ๋อเสียไอ้อันเนี่ยจุ๋มเนี่ยเสียเราจะมาอม่าว่าปုံปู่ทาดิเลยครับๆดิสินคว่แท้มาเลยครับเด้เอ่อเนี่ยเหมี่ยวแล้ว3เหมี่ยวแล้วไม่ดีเสียอม่าตอกปี้ว่าเลยยีอ่ะตอกปี้ๆส่วนยีอ่ะย่อย่อตัวมาเลยครับเด้ยีตอกอ่ะอันนี้ตอกไปไล่ตามเนาะครับเด้แล้วแล้วขาจ้าတော့นี่มะแน่ไอ้อทันจ้าปูซอนเนี่ยมะแน่กูอะ10นาทีแล้วพอปูซอนมั้ยจี้ไล่တော့ยีกระเซ็นเนี่ยคว่แท้มาปี้เนี่ยเลยเสียยีเปลี่ยนปี้เนี่ยครับเด้แต่เฉยเนาะจုံเนี่ยเสียอะล่ะเสียเรามาเปียวไล่มาปู่ทาดิเสียปုံอ๋อตะเจิงจုံเนี่ยเสียอ่ะยีเปลี่ยนผีทาไปอ่ะเสียเสียตะคอกเปียวปะทาอะมาไล่มาจี้ทาเลยไอ้หลูยีสินนี่บายไอ้หลูผีผีไปตัดเลยสมมินี่เออตะคอกตะเจิงจုံเนี่ยเสียอ่ะปุ๊บๆช้าๆป่ะโอเคหุบๆเออจုံเนี่ยนอกพี่ก็เสียทีนี้อธิษฐานปีนี้จ้ะรอบาตุ่ยเลยสุเสียไอ้อ่ะแหละอ้าวอ้อเสียเสียอะมาเลยเนาะยางานเนี่ยมาอ่ะอกเมตตาโพอะญะเบวอ่ะหลบตบมั้ยสุแล้วโหน่ะน่ะน่ะตาอยู่วิสงค์นะบ่เสียโอเคตัวพญาพญาก้านนี่พญาก้านที่พญาสองเนี่ยอาชีมาบ่เสียอาชีมาโอเคไปเซ็งบ่เนาะไปเซ็งสว่าญาเซ็งอย่างญาเซ็งอย่างโอเคอะไอ้ญาเซ็งอย่างลงว่าอเป้บ่ไอ้อาชีมานี่นัตตานปานี่ไอ้หนูญิณชิ้นสายเนี่ยไอ้หนูลาชะตาเสียโอ้ตายะสะไตสะไตกูทุจาหมู่ดิเนาะมวยน่ะมันพี่โหโหนี่โอเคโหๆมานี่บ่เปียวแจ๊ดแต่อันนั้นမျိုးဟုတ်แกဟုတ်တယ်ဟုတ်တယ်ဟုတ်တယ်ตาလည်းမဟုတ်ဘူးဟုတ်တယ်ตาแท้ဘူးဟုတ်တယ်နတ်တွေနတ်တွေလာလို့မွေးတဲ့ရတဲ့အနံ့ကဆရာတို့အတိကျအနံ့ပြောလို့မရဘူးဘာအဲ့လိုမျိုးပေါ့เนาะဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးရှာတာဟုတ်အနံ့လားအနံ့လေးရနေเนาะဒီနှာခေါင်းလေးကနေလေးမထွက်ဟုတ်တယ်အရန်ကြည်နူးတာလေအနံ့အဲ့လိုမျိုးဟုတ်တယ်ရှူလို့ကောင်းတယ်ပေါ့အနံ့လေးလိုက်မအဲ့လိုအနံ့လေးလိုက်ရှူဟုတ်ပါဘူးတော်အင်ကนี่มวยแล้วไม่หอบปูเนาะครับดิมวยน่ะตลอดทุ่งช้าเลยบ่ซะนัตตาตะမျိုးอนันต์นัตตาဟုတ်တယ်ဟုတ်တယ်อนันต์เนี่ยဆိုเสียဟိုလိုตีมวยก็ပြောดีนี่ဟုတ်แกอีนันต์ပေါ့เนาะဟုတ်แกอ่ะแล้วมวยอีเนี่ยไอ้อะမျိုးอนันต์นัตမျိုးย่ะล่ะอนันต์เนี่ยอ๋อจ๋าย่ะล่ะเสียอ่ะอะอะอดิษฐานซะพี่บะเนี่ยเล่ามาย่ะล่ะไอ้ทุ่งช้าหมู่นี่ซะพี่จုံว่ะล่ะแหละทุ่งช้าหมู่ล่ะဟုတ်แกဟုတ်แกตัวอาทิตย์ปีไอ้ทุ่งช้าหมู่เราเสียไอ้15ရက်လောက်ပေါ့15ရက်မြောက်လောက်ပေါ့15ရက်မှာစတာပေါ့နော်15ရက်ဒီမှာတာလီလေးအဲ့လိုနေရာရွှေ့ထားတာရဲ့ဆရာ19ရက်နေရာကျတော့ခရုတင်းမောက်တန်ကြားရတယ်နဲ့ကျင်ကြားတာစက္ကန့်မင်းချားတာပေါ့နော်ပထမအတန်ကနည်းနည်းကျဲတယ်ဆရာပထမဆုံးတန်ကလေဟုတ်ကဲ့ဒုတိယအချိန်ကကျတော့နည်းနည်းလေးတော့အတန်တိုးတယ်ဒါပေမဲ့ကြားရတယ်ဆရာကျွန်မနားထဲမှာဩဟုတ်ကဲ့ဟုတ်ကဲ့အမလေးအဲ့ဒါလေးဘလို့လည်းမသိပြန်ထပ်ထပ်ကြားနေတာတိနာဆရာအခုလေတိတ်ခါတော့မကြည့်ချင်ဆရာဟုတ်တယ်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 ဖြစ်မှမသိဆရာအဲ့ဒါအမလေးတော့ဒီတော့အတိတ်ခံဝင်ရဩဆရာကြီးစုတယ်အများကြီးပါတယ်ပေါ့နော်ဟုတ်တယ်ဒါဆရာဆိုအတက်ငယ်ငယ်လေးနဲ့ပေါ့နော်ဒါနိဗ္ဗာန်ဆုံးလောက်တာအများကောင်းတယ်ပေါ့ဒါဟုတ်ဟုတ်ကဲ့ဟိုသူများတွေပိတ်တခြားလူတွေပုတ်ခတ်တာတော့မဟုတ်ဘူးဒါဘလို့အတက်အွေနဲ့ပေါ့နော်တို့ဟုတ်ကုတုံရေးမျိုးနိဗ္ဗာန်ဆိုရင်လောက်တာတော်တော်ရှားတယ်လေဆရာဒါဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရှိဘူးလေဟုတ်တယ်ဟုတ်တယ်မတော်မှမရှိနိုင်မလွယ်ဘူးမလွယ်ဘူးတကယ်မလွယ်ပါဘူးဒီအလုပ်ကဟုတ်တယ်ဟုတ်တယ်ဟုတ်တယ်လေတော့အဲ့ဒါနဲ့အိုးလို့အဲ့ဒါနဲ့ညောင်ဆရာဘလို့ပြီးပြီဖြစ်တယ်ကျွန်မအမလည်းထပ်ပြီးဝင်ဝင်တော့မှ17ရက်နေ့တခါဝင်မယ်ဆရာမနေ့ကတည်းကပဲချားမှန်းဆိုဩအဲ့တတလူစားတဲ့နေရာကိုလေဆရာကလေတခုအကြံပေးချင်တာကဓမ္မမိတ်ဆွေကိုလေဒီဟာကကိုအခုကကိုဗစ်ကာလမှာဖြစ်တဲ့အတွက်ဆရာတို့ကနေ့တိုင်းမစားရင်ရတယ်တတလူကိုမွေးနေ့တည့်ရက်ပဲစားသီးလားနော်အဲအာဟာရအာဟာရဟောဖြစ်မှာဆိုလို့ချုပ်တယ်မှာဆိုလို့နော်အဲအာဟာရချုပ်တယ်လို့ရှိရင်ဆရာတို့က immune system ပေါ့နော်ကိုယ်ခံအားကျမှာဆိုတဲ့အတွက်မွေးနေ့တည့်ရက်ပဲတတ်တတ်လို့စားကျန်တဲ့ရက်တွေတတ်တတ်လို့မစားလဲရတယ်နော်ဟုတ်ကဲ့
好嘅，好嘅。嗯，阿林。即系话你阿妈你阿妈你。好。似你找你喏，电话咯，阿妞我打一份嘢啦，三片嚟食。好。妈，好似你找乜沙啦？你迟坏都。稳打嚟得，稳打嚟得。好嘅，好嘅，好，稳打嚟得。好嘅，乜沙都。好。诶，即系所以你写书都先，以前我写努比亚录的，摩连呢丢手录录开的，录开咯。哦。得钱么？收呀，人呢？没奶奶，得钱拿么？掏呀，人呢？没奶奶，写啊！哎呀，有多大？努比亚没拿，哎呀，有多大？大姨妹。ကိုကပါရမီပါလာပေါ့နော်ဒီလိုမျိုးနိဗ္ဗာန်ဆိုလောက်ရမယ်ကံပါလာတယ်ပါရမီပါလာတယ်ခொနည်းသာသမီးကိုဟုတ်တယ်ဟုတ်တယ်ခொနည်းသာသမီးကိုလမ်းညွန်ပြသရမယ်ပါရမီပါလာတော့ကိုဒီနိဗ္ဗာန်ဆိုအလုပ်လုပ်တာ3နှစ်ရှိပြီပေါ့နော်နိဗ္ဗာန်ဆိုလည်းဆရာလှုပ်လဲလှုပ်လိုက်ရောတချင်းကိုလုံးဝခံစားလို့မရတော့တာဆရာရဲ့နားထဲမှာအရန်ထူးဆန်းတာနော်ဓမ္မမိတ်ဆွေအဲ့လိုမျိုးအဲ့နားထဲမှာမဟာသမယတုတ်တော်ကိုပဲတောက်လျှောက်နားထောင်ခြင်းနေတာတောက်လျှောက်နာခြင်းနေတာမဟာသမယတုတ်ကိုပဲတဏီကုံဖွင့်ထားတာဆရာအဲ့လိုမျိုးအဲ့လောက်ထိဆရာယူတွတ်သွားတာအဲ့လောက်ထိဒီမဟာသမယတုတ်တော်အပေါ်မှာအယံကိုကြည်ညိုသွားတာအယံကိုမျက်နှိုးတွေ့တာသွားတာအဲ့လောက်ထိကိုမဟာသမယတုတ်တော်ကိုအဲ့လိုဖြစ်သွားတာအဲ့ဆရာဒီနိဗ္ဗာန်ဆိုလှုပ်ပြီးသွားတော့မှအဲ့လိုဖြစ်သွားတာဒီအနုပညာဆိုရင်လည်းလုံးဝရပ်လိုက်တာဗောနော်မလှုပ်ဖြစ်တော့ဘူးအဲ့လိုမျိုးလုံးဝဒီစီးပွားရေးဆိုရင်လည်းဝမ်းစာထမင်းရှာစားတဲ့ဝမ်းစာဆိုရင်လည်းနိဗ္ဗာန်ကုံနေရောင်းနေဒီတစ်ဖက်ကလည်းမဟာသမယတုတ်တော်ဒီ project ပေါ့နော်ဒီတကဘာလုံးကိုဆရာဖြန့်ဝေတာပြီးတော့ဒီဓမ္မမိတ်ဆွေတို့လိုမျိုးတယောက်ချင်းစီတိုင်းကိုလည်းဆရာစေတနာထားတာအဲဆိုကိုအောင်မြင်တယ်လို့ကိုကိုတိုင်းကလည်းဆရာကိုတိုင်းကလည်းကြင့်ကြံနေအားထုတ်တယ်ကိုအောင်မြင်တယ်လို့ပဲကိုရဲ့ဓမ္မမိတ်ဆွေတွေကိုရဲ့မြန်မာနိုင်ငံသူနိုင်ငံသားဗုဒ္ဓဘာသာတွေကိုလည်းကိုကဆွဲခေါ်ချင်တာအဲအဲ့လိုမျိုးလာပါကြင့်ကြံကြည့်ပါအားထုတ်ကြည့်ပါကိုတိုင်းခံစားကြည့်ပါလက်တွေ့သိပ္ပံနည်းကြခံစားစံစားရပါလိမ့်မယ်ဆိုရက်အရသာကိုဆရာပြကျင်တာဗောနော်အဲ့လိုမျိုးဗောအတိုက်ခိုက်လည်းများပါတယ်ဆရာမှာအဲ့လိုမျိုးပါဟုတ်တယ်ဆရာဟုတ်တယ်ဟိုလည်းရိုးရိုးပူစော်တာနဲ့မတူဘူးမတူဘူးဟုတ်တယ်ဟုတ်တယ်ဟိုချားတယ်เนาะဆရာအဲ့လိုမျိုးရိုးရိုးဟုတ်ကဲ့ဆရာအမားဆိုအရင်ကတော့ရိုးရိုးပဲပူစော်ရတယ်ဒီဒီလည်းအများကြီးတဲတယ်အဲ့လိုမျိုးဗောအများတန်းတော့ပုံမှန်တော့အဲ့လိုပူစော်ဖြစ်တာဗောနော်ဟုတ်အဲ့နဲ့အခုဆရာအများတန်း live နေလွှဲနေခါကျတော့အမလည်းတော့အတိတ်ထောင်မီပူစော်ကြည့်မယ်ဆိုမှအမစားမယ်ဗောနော်ဟုတ်တယ်ตายปู่ท่าดิไอ้หนูอคักแค้จงอ่ะแค่ดีลาเมเนาะตะทุตะติท่ามั้ยဆိုတော့ทุรู้เสียเรามีท่านี้ဟုတ်တယ်ဟုတ်တယ်เนี่ยအမတော်မှာလက်တွေ့จုံရတာเนาะဟုတ်ပါဒီဘလို့လာမလဲဆိုတော့အမအဲ့လိုသူချမ်းမှုတွေဘလို့လာမလဲအဲ့လိုမျိုးอ่ะဖြစ်ပဲကြောက်တာဆရာတခြားတော့မလုပ်ဒါဗောဂျုံရတယ်ဆရာလက်ခုချိန်ထိဒါတရားရှာနေတော့မယ်ခုချိန်ထိဒါဆရာတို့ဒီတရားပါဝနာကြင့်ကြံအားထုတ်တယ်ဆိုတာကရက်သွားတယ်မရှိဘူးလေတည်တည်ထိအားထုတ်ရမှာဟုတ်ကဲ့ဆရာကိုတိုင်လည်းအခုချိန်ထိတရားတွေနာရတယ်တရားတွေစာတွေဖတ်ရတယ် Google ရနေပြီးတော့ကိုတိကျင်တာလေးတွေရှာဖတ်ရတယ်စာအုပ်တွေဝယ်ရတယ်ဖတ်ရတယ်ကိုထက်တိတဲ့တက်တဲ့ဆရာတွေရှိရနေပြန်မေးရတယ်တန်ခါတော်တွေရှိရနေပြန်မေးရတယ်ကိုလောက်မသိတဲ့ဓမ္မမိတ်ဆွေတွေကိုအသိဉာဏ်ပညာအားနည်းတဲ့ဓမ္မမိတ်ဆွေတွေကိုကပြန်လှည့်ပြီးတော့လမ်းပြပြီးလမ်းညွန်ပြန်ပေးတယ်လမ်းဆောင်ရှေ့ဆောင်လမ်းပြပြန်လှုပ်ပေးတယ်ကုသိုလ်ပြန်ယူတယ်အဲ့လိုစေတနာလေးတွေထားပေးတာပေါ့နော်အဲ့လိုမျိုးဟုတ်ကဲ့ဆရာပင်မန်းနေဒီအလုပ်ကအရန်ပင်မန်းနေဟုတ်တယ်ဆရာစိတ်ပင်ပန်းလူပင်ပန်းတော့ဟုတ်တယ်အတိုက်ခိုက်တရားလဲများအတိုက်ခိုက်ကတော့တော်တော်များတာဟုတ်တယ်အဲ့ဒါမင်းကဘာဆရာလဲနေလာတိုက်ခိုက်တာအဲ့လိုမျိုးဟုတ်တယ်အဲ့ဒါကိုကလည်းတချို့ကလည်းဘလို့လဲပြောမှဟုတ်ကိုလည်းကောင်းအောင်မလုပ်သူများကောင်းအောင်လုပ်တာဟုတ်ကောင်းလုပ်နေအောင်လည်းအတိုက်ခိုက်ခြင်းများလို့နောက်ဆက်ချင်တာဟုတ်တယ်ဟုတ်တယ်အဲ့ကြောင့်ကျွန်တော်အရင်တော့ဒါလူငယ်တဘာဝလည်းဖြစ်တယ်တရားသဘောကိုနားမလည်တော့တော့ကိုလာဆဲလို့ရှိရင်ဆရာပြန်ဆဲတာပဲဆဲတတ်တယ်လေကိုလည်းပါဇက်ပါတာဆဲတတ်တာပေါ့ဟုတ်တယ်မလားပြန်ဆဲပလိုက်တာပဲဒါပေမဲ့တရားကိုတိသွားတဲ့အချိန်မှာကိုကဘလောက်လာဆဲကိုတိခံနိုင်သွားတယ်ကိုပြန်မဆဲတော့ဘူးအဲ့လိုဖြစ်သွားတာဟုတ်တယ်ဥပ္ပခါပြုတ်ထားလိုက်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုဖြစ်သွားတာဥပ္ပခါပြုတ်ထားတာအကောင်းဆုံးမှဆရာမုန်းနဲ့မမုန်းဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုပဲသွားတာနောက်ပိုင်းလေတမာတိပေါ့တမာတိတက်လာကြင်ကြံအားထုတ်တာစရဏအားကောင်းလာတော့တမာတိအားတက်လာတော့ကိုကဘလို့ပဲတစ်ဖက်ကလာဆဲနေကိုဘာမှမခံစားရဘူးကိုမှမယူတာနော်အဲ့လိုမျိုးလေကိုမယူဟုတ်တယ်လေဟုတ်တယ်အဲ့လိုမျိုးကိုယူရင်တို့လိုမျိုးပဲဖြစ်သွားမှလေကိုကပြန်ကိုပဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်တို့ပြောရင်တို့ပဲဟိုဖြစ်မှာတို့ပဲပူလောင်မှာလေဆရာဟုတ်တယ်အဲ
ဆက်လက်ပြီးတော့ပါလေအားထုတ်ပါဦးဓမ္မမိတ်ဆွေနော်မရက်ပါနဲ့ဟုတ်ကဲ့ရှင်ဟုတ်မရက်ပါဘူးဆရာဓမ္မ7ရက်နေအခုကဟုတ်ဆရာကတိုက်ကလာလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟောအဲ့ကြောင့်ဒီနေ့ဆက်ဆက်စီအမနဲ့နဂါတိုက်ကလာဩအဲ့ဒါကြောင့်ပါအဲ့ပါအေယာပထနဂါမင်းကြီးရဲ့အရင်ကတမီးတော်တုံခဲ့တာပေါ့အမနဲ့ဆက်ပြီးပြီးတနည်းအားတနည်းအားမင်းတည်ရှိဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အိမ်မက်တွေလည်းအလိုပဲထူချာပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်အိမ်မက်မာရင်လည်းပြရင်ဒီအမကတိုက်တယ်ပတ်သက်တာလည်းဆစ်ပြီးသွားရမှာဩဟုတ်တယ်ဆရာဆိုလည်းအစမယုံဘူးပေါ့နော်ဩဘယ်အကြောင်းမြင်ဆရာပဲသွားမေးသွားမေးဟာမောင်လေးကတိုက်ကလာတာဆရာတွေသွားမေးတယ်ဆိုတော့ဟာညီလေးကတိုက်ကလာတာနော်သာသနာပြုရမှာသာသနာပြုဖို့လွတ်လိုက်တာကိုကမယုံဘူးပေါ့နော်မယုံဘူးဆိုတာဓမ္မမိတ်ဆွေရေဆရာကလူငယ်ကိုလူငယ်လဲလူငယ်ယောက်ျားလေးလဲယောက်ျားလေးဆိုတော့ကိုကအဲ့ဒါတွေယုံကြည်မရှိဘူးသိရမလားအဲ့မျိုးတိတ်ပံကိုကတိတ်ပံလူငယ်တိတ်ပံဝဲဝါသနာပါတဲ့လူဆိုတော့အဲ့လိုဓာတ်တွေနတ်တွေတိုက်တွေဘာတွေကိုစိတ်လဲမဝင်စားဘူးယုံလဲမယုံဘူးလက်လဲလက်မခံဘူးအမလီနောက်ပိုင်းကျတော့ဓမ္မမိတ်ဆွေမရတော့ဘူးလက်တွေ့တွေပြတာမယုံလို့မရတော့တာဟုတ်တယ်ဆရာဟုတ်တယ်လက်တွေ့ပြအဲ့ကြောင့်လေဆရာနဲ့လည်းအဲ့လိုစကားပြောရင်ဘယ်လိုလဲမသိဘူးတမျိုးဟုတ်တယ် sense တစ်ခုခံစားရတယ်ဟုတ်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 တယ်အဲ့ဒါလေပထန်းဆက်ပေါ့နော်ဟုတ်တယ်ဟုတ်တယ်ဆက်အမျိုးပထန်းဆက်ရှိလို့ပေါ့နော်ဆရာနဲ့အဲ့လိုတွေ့ရအာကိုလည်းထူတော့ထူချပါတယ်ဆရာလည်းဘာလို့ဆိုတော့သာသနာပြုဖို့လွတ်လိုက်တာဆိုတော့ကိုအမှုပညာ model လောက်တော့ကျတော့မအောင်မြင်ဘူးလူတွေပရိသတ်ဆိုလေကို့ကိုတစ်ချိန်လုံးဝိုင်းဆဲနေတာဟောအခုကိုသာသနာလုပ်ငန်းလေးလုပ်လိုက်ရောကို့ကိုလေးစားကြတယ်ချစ်ကြတယ်ကြည်ညိုကြတယ်ဆိုတော့အရန်ထူဆန်းနေတယ်လေနော်အဲ့လိုမျိုးဟုတ်တယ်လေဆရာဟုတ်ကဲ့ကိုကဒီပါရမီနဲ့ပဲပါလာတာသာသနာပြုဖို့ပါရမီပါလာတော့ဆရာမဒါနဲ့ပဲလူယိုတိရှင်ယိုတိလူချစ်နှစ်ချစ်ခံရတာပေါ့နော်အဲ့လိုမျိုးပေါ့ဟုတ်ကဲ့အမလည်းအဲ့လိုပဲသာသနာပြုဖို့လွတ်လိုက်တာဆိုတော့အမလည်းအဲ့လိုပဲနည်းပေါ့အာစိတ်နှကန်ကုသိုလ်လေးဟုတ်တယ်ဆရာအဲ့လိုမျိုးဟုတ်တယ်ဟုတ်တယ်ကျောင်းမိုင်အာယုံသုံးကတာတို့ပြပန်းလဲတာအလိုပေါ့ဆရာဟုတ်တယ်အမြဲတမ်းအလိုကိုရက်ခွက်ကျောင်းဆိုအမြဲတမ်းဟုတ်တယ်ဟုတ်တယ်ဓမ္မမိတ်ဆွေကလေရွတ်ဖက်ပူဇော်တဲ့အချိန်မှလေပထန်းကိုအရင်ရွတ်နော်တည်လားဟုတ်ပထန်းဟုတ်ကဲ့ရှင်ဟုတ်တယ်ဟုတ်တယ်ပထန်းကိုရွတ်ပထန်းရွတ်ပြီးတော့မှကျန်တာတွေကိုရွတ်နော်ဟုတ်ပြီးလို့ရှိရင်ရွတ်တဲ့အချိန်မှလေပူဇော်တဲ့အချိန်မှလေနတ်တွေအတွက်နေရာပေးနော်ပေးမှာကိုယ့်ရဲ့အရှိမဘုရားကျောင်းဆောင်ရဲ့အရှိကိုယ့်ရဲ့အရှိမအဖြူလေးခင်းလိုက်ခင်းပြီးတော့မှဟိုအမွေးပွားလေးရှိရလေအမွေးပွားခင်းလေးဝယ်လိုက်1000လောက်ပဲပေးရတာဟုတ်ကဲ့ရှင်အဲ့အမွေးပွားလေးခင်းပြီးတော့မှဘုရားတပည့်တော်မှတရားနာရုပ်ဖတ်တဲ့ဆေပူဇော်တော့မှဖြစ်ပါသဖြင့်တရားနာကြွားရောက်ကြပါရင်နှကောင်းနှမျက်နဲ့တရားမင်းလေးတကွစัจ java လာတိုက်တဲ့တောင်းမှရှိသောနှကောင်းနှမျက်များအားတရားနာရင်ပြစ်ဖိတ်ပါတယ်ကြွားရောက်တော်မူကြပါဆိုပြီးတော့မှအဲ့အဖြူလေးမှရေမွေးလေးဖြန်းပြီးတော့မှပင့်လိုက်သူတို့တွေကတကိုးနဲ့အများကြီးဖန်ဆင်းပြီးတော့မှတည်တည်လေးဖန်ဆင်းပြီးတော့မှလာလို့ရတယ်သူတို့ကဟုတ်ကဲ့အဲ့ဒါတည်တည်လေးဆိုလို့ဆရာပြပြအောင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့ကမာနေဒီဖန်ခွက်နေနေအိမ်ဝေဘန်းလေးအိမ်မှာပွင့်လာနေမှဆိုက်ထားဘုရားလူချင်းအဲ့ခွန်းနဲ့ပွင့်ခွန်းနဲ့ပွင့်လို့အဲ့ငွေပန်းလေးမှရတယ်ဆရာတရက်ကြောင်နေတယ်လို့အငွေလေးလို့လို့ချက်သွားတာဆရာဒီကုန်းငွေလေးလို့ဩအဲ့လိုတွေ့ရတာဆရာနောက်တော့ခါကျလို့အိမ်မက်ပေါ်တော့ဆရာအိမ်မက်မှလို့တကယ်လို့အမောက်ပြောင်းဟုတ်ကဲ့ဟိုနတ်သားအဲ့လိုမျိုးဝစ်စုံနေတယ်တတိလေးနဲ့ဆရာအိမ်ပန်းပန်းမှပေါ်တော့ဟုတ်ကဲ့တက်လိုက်စင်းလိုက်အဲ့လိုလုံနေကြတာဆရာဩတတိလေးဆရာပြောလို့ပဲအဲ့လိုတတိလေးနေရဟုတ်တယ်ဟုတ်တယ်တို့ကတကောအဋ္ဌိပတ်ရှိတယ်ဖန်ဆင်းလို့ရတယ်လေတို့ကအဲ့လိုမျိုးတိတိလေးဆရာကတော့ဟိုလက်တန်းတော့လေးဟုတ်ကဲ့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 တိတိလေးအဲ့ကြောင့်လေဟိုတချို့ကရှိတာပေါ့နော်ဆရာတဲ့အဲ့လိုခင်းဟိုအဖြူခင်းလိုက်လို့ရှိရင်တပီးတို့အခန်းကားတဲ့ကျင့်ကျင့်လေးဆိုတော့ဆရာတို့ဆက်မမလားတဲ့တို့တချို့ဓမ္မမိတ်ဆွေတွေကဆရာအဲ့လိုမေးကုန်မေးကြတယ်အော်ဆက်နေလို့တို့ကတကိုးနဲ့ဖန်ဆင်းလို့ရတယ်လို့အဲ့လိုမျိုးအဲ့ဒါပါလေးဆရာအဲ့ဒါအမအိမ်မှာဆိုလည်းအဲ့လိုမွေတွေလေးဆရာအရင်ညွန်းညွန်းနဲ့လာဆရာဟုတ်ကဲ့အိမ်မှာလေးတော့အဲ့ဆရာတော့တစ်ခါပို့ဘူးလားမသိအဲ့ဒါမွေလေးလေလေကုန်းကမအညီနဲ့အဲ့လိုကြီးပုံဆိုလည်းပလဲရောင်လို့ထပ်လို့ဖြစ်နေညာနဂါပေါ့နော်ဟုတ်ကဲ့ညာနဂါလို့ပြောအဲ့လိုအစိမ်းရောင်နေအဲ့လိုမျိုးအရှူလေးလားအဲ့ဒါလေးဆရာဆိုလည်းဒီလိုမျိုးနိဗ္ဗာန်စွန်နဲ့လို့ဆရာတဆူအနေနဲ့ဖြစ်မလာခင်ပေါ့နော်တမာရီမတက်ခင်မှာအချိန်ရလာတဲ့အချိန်မှာပေါ့နော်လွန်ခဲ့တဲ့နှစ်နှစ်လောက်ကဆရာဘာအိမ်မက်မက်လဲဆိုတော့ဆင်ဖြူပေါ့နော်ဆရာကိုယ်တိုင်ဆင်ဖြူဆရာကဆင်ဖြူကိုစီးနေတာအဲ့ဒါကိုမှနှစ်သားနှစ်ပါးကဆရာကိုရွှေထီးဆောင်းထားပေးတာဆရာကဆင်ဖြူစီးနေတာမင်းချင်းဝတ်စားနေပေါ့နော်အဲ့လိုမျိုးမင်းဝတ်တစားအဝတ်စားနေဆရာကဆင်ဖြူကိုစီးပြီးတော့မှနှစ်သားနှစ်ပါးကဆရာကိုရွှေထီးဆောင်းထားပေးတာအဲ့ဒီအိမ်မက်ကိုမြင်မှတ်တာအဲ့လိုမျိုးအဲ့လိုလေမြင်မှတ်ပြီးရောဆရာနိဗ္ဗာန်စောလုံးဖြစ်သွားပြီးတော့မှနိဗ္ဗာန်စောလုပ်ငန်းကိုလုံးဝစိတ်ရောလူရောဘဝရော
လုံးဝစောက်ချပြီးလှုပ်လိုက်ပြီးတော့မှတို့ဆရာဆိုတာကိုဒီပြိတ္တဓမ္မမိတ်ဆွေပြိတ္တတွေကတတ်မှတ်ချင်းခံရတာပေါ့ဖုံးကံပေါ့ဖုံးကံတက်လာတာပေါ့ဟုတ်ကဲ့ဖုံးကံတက်သွားတော့ဆရာဟုတ်တယ်အဲ့လိုမျိုးတော်ဟုံတို့ဖုံးကံတက်သွားတာအဲ့လိုမျိုးအဲ့လိုဖုံးကံတက်မဲ့အချိန်မှာပဲဟုတ်တယ်ဆရာဒီအိမ်မက်ဆင်ဖြူစီးရတယ်ဆိုတော့အိမ်မက်ကိုမြင်မှတ်ခဲ့တာပေါ့နော်အဲ့လိုမျိုးဟုတ်ကဲ့ဆရာဟုတ်အဲ့ထူးခြားမှုတွေပဲအဲ့ဒါအဲ့ဆရာကိုပြောပြမယ့်ဆရာမှလည်းအိမ်မက်ကလည်းအဲ့လိုအိမ်မက်ထဲမှာလည်းအဲ့လိုပေါ့တော့ဒီဝိစအဝိစားတော့တို့ယောဂီဝင်နေမယ်ဆရာဟုတ်ယောဂီဝင်နေပဲအဲ့လိုလိုနတ်ပုံနတ်နန်းလိုမျိုးပုံစံပေါ့နော်ဆရာဟုတ်အဲ့လိုမျိုးညာကြီးလိုက်တော့အမဘဲပတ်ဝင်ချင်မှလို့တိမ်နေပဲရှိရဆရာဟုတ်ကဲ့အဲ့ဒါလေတာပတင်းလေးရှိရပေါ့လေတာပတင်းကတပေါက်ပဲရှိရဆရာဟုတ်ကဲ့အဲ့လေတာပတင်းကအမကြီးလိုက်တော့ခါကျဟာတယောက်တစ်ပဲပေါ့နော်ဘာမှလည်းမရှိပေါ့နော်အိမ်နေလည်းမရှိဘဲရောက်နေရလဲပေါ့အမကြီးလိုက်တော့တိမ်နေပဲရှိရပေါ့နော်ဟုတ်ဟုတ်ပေါ့အမြင့်ကြီးပေါ့နော်အမျိုးမအဲ့မှာကြည့်တဲ့အခါကျအဲ့ဒီ data ပတင်းကနေမှလေအဲ့လိုဆွေကျုံးကိုင်မှာနတ်သားနဲ့နတ်သမီးပေါ့ဆရာဟုတ်ကဲ့အဲ့ဆင်းလိုက်မှလေအမောင်လေးတော့အပေါ်တက်သွားလိုက်အောက်ဆင်းလာတယ်အဲ့လိုတက်ကြည့်ရတယ်အဲ့လိုမျိုးရဲ့အမားထိုင်နေတဲ့ဆဲမှာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အေးအဲ့ဒါနဲ့တွေ့ရဆရာအိမ်မက်မှာလေဩဟုတ်ကဲ့ပါအဲ့ဒါကတော့ဆရာဟုတ်တယ်ဟုတ်တယ်နောက်ထပ်ထပ်ပြီးတော့ဓမ္မမိတ်ဆွေထပ်ပြီးအဋ္ဌထံဆက်လက်ဝင်ရောက်မဲ့အချိန်မှာလေအဖြတ်တွေဘယ်လိုလာတယ်ဘယ်အချိန်ဘယ်နှစ်နာရီမှာဘယ်လိုပုံစံနဲ့အဖြတ်လာတယ်ဘယ်အချိန်ဘယ်နှစ်ရက်မြောက်နေ့ဘယ်နှစ်နာရီမှာကောင်းတဲ့ထူဆန်းသောကောင်းရာမွန်ရာအကြောင်းအရာတွေထူဆန်းတဲ့ super natural သဘာဝလွန်ဖြစ်ရမျိုးတွေဘယ်လိုတွေကြုံတွေ့ရတယ်ဆိုတာတွေကိုလည်းမှတ်သားထားပြီးတော့မှနောက်အဋ္ဌထံပြည့်မဲ့ကြည့်ကြကြလို့ရှင်လေဆရာကိုပြန်လဲဝင်မြနိုင်တယ်เนาะအဲ့လိုမျိုးဝင်မြမယ်ဆရာဟုတ်ကဲ့ဟုတ်တယ်ဟုတ်တယ်မပြန်ဝင်မြမယ်เนาะဆရာဟုတ်တယ်ပြီးတော့တခြားဓမ္မမိတ်ဆွေတွေကိုလည်းမှတ်ထားဆရာကောင်းတယ်ကောင်းတယ်ဟုတ်တယ်လေးနဲ့အဲ့လိုမှတ်ထားတော့အဲ့လိုအကျင့်ရှိရဲ့ဆရာဟုတ်ကဲ့ဓမ္မမိတ်ဆွေတခြားကြည့်ရှုနေတဲ့ဓမ္မမိတ်ဆွေတွေကိုလည်းဒါဝင်ရောက်လာဖို့ပေါ့เนาะတကယ်အင်မတန်ဟိုတကယ်အချိုးကျစုထိရောက်တယ်ဆိုတဲ့အကြောင်းကိုလည်းဝင်မြအေးเนาะဝင်မြပေးမယ်ဓမ္မမိတ်ဆွေအနေနဲ့လည်းပြောပေးပါအောင်တကယ်ကောင်းမွန်တယ်ဆိုတဲ့အကြောင်းပေါ့ပြောပေးမှာအကုန်လုံးမဆရာဟုတ်ကဲ့တချို့ကမရွတ်တက်လို့လေအဲ့ဒါအမားလည်းကျမတို့ရွတ်တက်နေတင်မေးပါအောင်နဲ့ဆိုတော့တင်မေးမှာဘောတော့လို့ပြောဟုတ်တယ်တချို့ကတော့ဟုတ်တယ်ကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ့်တငယ်ချင်းတွေရှိမယ်ကိုယ့်ယုံကြည်ကြတဲ့လူတွေရှိမယ်ကိုယ့်ချစ်ခင်ကြတဲ့လူရှိမယ်ကိုယ့်အတိုင်းဝိုင်းအကုန်ဆွဲခေါ်တလားဟုတ်ကဲ့ဆရာအဲ့လိုမျိုးကုသိုလ်အရန်ရတယ်ကုသိုလ်အရန်ရတယ်ကိုကိုယ်တိုင်လှုပ်တာထက်အဲ့လိုနှိုးဆော်တာကအရန်ကုသိုလ်ရတာအဲ့လိုမျိုးဟုတ်ကဲ့ဆရာဟုတ်အဲ့ကြောင့်အပါဆွဲခေါ်တယောက်ပါလေတယောက်နှစ်ယောက်ပါလေနှစ်ယောက်သုံးယောက်ပါလေသုံးယောက်ဓမ္မမိတ်ဆွေဆွဲတာဆွဲခေါ်โอเคอะไรမျိုးအမဆိုအဲ့လိုပဲအပင်မန်းခိုင်မောင်ကိုကိုရန်အဲ့လိုပူးပြီးမောင်လေးစာနဲ့ကိုအတိတ်ဆောင်ဝင်တဲ့ဟာလေးပြန်ဝင်ရတယ်အဲ့လိုမျိုးလေးတော့အိမ်ကချင်းနေဟုတ်တယ်ဓမ္မမေဆွေတချို့လုံချင်တဲ့လူပေါ့တကယ်စိတ်ပါလက်ပါနဲ့ပေါ့เนาะဆရာဟုတ်တယ်ဟုတ်တယ်ဆိုတော့လေကိုကတော့ပြောရင်လေအဲ့လိုတိတ်မကြိုက်ချင်ကြဘူးဟုတ်တယ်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 စိတ်မပါတဲ့ခါကျကိုပြောရဟာအားမရဘူးဟုတ်တယ်ဟုတ်တယ်ရှိတယ်ဆရာလည်းကြုံတယ်တချို့ကိုကတိုက်တော့နေအားရပါရတိုက်တော့နေတို့ကစိတ်မဝင်စားဘူးအဲ့လိုမျိုးလေးစိတ်ဝင်စားခါကျတော့ကိုပြောတာကိုကအယူကြီးလို့အေးဟုတ်တယ်ဟုတ်တယ်ကြုံရတယ်ဆရာလည်းကြုံရတယ်အဲ့ဒါဟုတ်တယ်အဲ့လိုမျိုးဖြစ်နေရနေတော့ဆရာကဟုတ်တယ်အဲ့ကြောင့်ခုပထမကြာနေနဲ့ပူစော်နေရဆရာဒီဟွာရင်းတုံးနာပေါ့ဆရာတင်းကျွလာပြင်းနေကြည့်ပေါ့ဟုတ်ကဲ့အခုကတတ္တရာကျိုင်းပြီးတော့မှဆရာအဲ့ဒါလည်းပူစော်နေ။နောက်ငကားနဝင်းစီမီပေါ့အဲ့ဒါပူစော်တာလေ။ဟုတ်ကဲ့။မနေ့ကိုအဲ့မနေ့တစ်ချိန်ညတစ်ချိန်9နာရီပေါ့ဆရာ။ဟုတ်ကဲ့။9နာရီပေါ့ဆရာအဲ့ဒါစီမီ9တိုင်ပူစော်မှတစ်တိုင်ပူစော်ပြီးမိညိပေးပုံတော့9ပါ9ချိန်ရုပ်မှလေ။အော်9တိုင်ပူစော်တာလေဆရာ။ဟုတ်ကဲ့။ငကားအမျိုးတိုက်နဲ့ပတ်သက်ရောသူ့အမြတမ်းပေးဝင်ပေါ့ဆရာ။ဟုတ်တယ်ဟုတ်တယ်။ဟုတ်တယ်။ကောင်းလိုက်တာအာတော်လျှောက်ဟုတ်တယ်စီစီဆက်ဆိုင်လုတ်ပါနော်လုံးဝအပြတ်တရားတမ်းမှာပဲအချိန်ကုန်နေအမတရက်တရက်အတီးအလုပ်လေးလုပ်နိုင်အောင်ရာကံတူတူပဲဆရာလည်းတူတူပဲတစ်ဖက်ကဓမ္မမိတ်ဆွေတွေကိုဒီဟာပေါ့နော်ဝီမြ page မှာကိုယ့်ရဲ့ online မှာစာတွေပြန်ပြီးဖြည့်ပြီးတစ်ဖက်ကပစ္စည်းပစ္စည်းတွေထုတ်ပို့ကိုယ့်တပည့်တွေနဲ့ကိုယ့် manager နဲ့ပစ္စည်းတွေထုတ်ပို့အဲပို့ပစ္စည်းတွေပို့ပို့လုတ်တည်ရမလားအဲ့လိုမျိုးတွေဟုတ်တယ်မာနေအဲ့လိုစိတ်ကလည်းအားနေမနဲ့ဆိုလည်းအဲ့လိုတရားနာရင်နဲ့မှင်းနေပါချက်တာစွန့်နေပါဟုတ်ကဲ့အိမ်မှာစားတယ်အရာနပုတ်သုံးပုတ်တော့ကနာဖြစ်တယ်နော်အဲ့လိုမျိုးအဲဆရာကတော့တောက်လျှောက်အလုပ်လုပ်နေနေအမဟာသမ ्या တုတ်တောက်လျှောက်ဖွင့်ထားတာဆရာကတော့အဲ့လိုမျိုးဟုတ်ကဲ့နစ်လေဆိုလဲအမအဲ့လိုခင်းစားပြီးရတယ်အားပြီဆိုတော့ချက်ချင်းအတိအဲ့လိုလာစိတ်အဲ့လိုမျိုးဖျားခန်းနေဝင်မှာစိတ်ကလေဒီဖျားခန်းနဲ့တွားချင်းတွားချင်းနေတော့တာဟုတ်တယ်ဟုတ်တယ်ဖျားခန်းနေလေအဲ့လိုမျိုးအမြဲတမ်းနေလာစားနေမှာအမလေအရွက်တရွက်လေးညိုးနေလေနေကြိုက်စိတ်ကဟုတ်တယ်ဟုတ်တယ်စိတ်ကနေလို့မကောင်းတော့ဘူးဟုတ်တယ်ဟုတ်တယ်ဆရာအဲ့ဒါငယ်ငယ်လေးအကျင့်ဆရာအမလေအနတန်းတုံးနှမ်းလောက်ခဲ့ပေါ့လို့ဘုရားတရားဝါသနာပါဟုတ်တယ်ဥပုံကြောင်းနေပါလိုက်သွားတော့အဖွားကြီးနဲ့အမကြီးအမျိုးဟုတ်တယ်
ดีกว่ากูโกดันเนี่ยจริงๆอ้าทุบพี่တော့အတိုင်းဝိုင်းုံလဲအပါဆွဲခေါ်ပါလို့ဆရာတော့တိုက်တော်มาလဲเนาะအဲ့ဒါဆရာတို့တွေကအတက်ကခု 60မှာကိုမိပါလေကိုပြင်းနဲ့စုံစုံပါကြတယ်တေးကြတယ်ဆိုတော့ကိုကိုတိုင်းနဲ့တရားကိုဟိုပါရမီလဲပါလာတော့လေတရားကိုဟိုလော်ကီရဲ့လူပေါင်လူလောကရဲ့အရေးအရာတွေကိုတိတ်ပြီးတော့စိတ်မဝင်စားတော့ဘူးအဲ့လိုဖြစ်နေဟုတ်တယ်ဆရာအဲ့ဒါမှန်ပါပူလောင်တယ်လေးเนาะအရန်ပူလောင်တယ်အဲ့လိုမျိုးဟိုလိုမဲ့မိုးတွေ့တာလဲစိတ်မရှိတော့ဘူးမရှိတော့ဘူးအဲ့လိုမျိုးဟုတ်တယ်အစီအဥ်စာတွေတော့ဟုတ်တယ်
ာခန္ဓာရှိနေတပည့်တော့ဒုက္ခဆိုတာရှိနေဦးမှာပဲဆိုရအတိလေးနဲ့ပဲဖြတ်တန်းရတာပေါ့နော်အဲ့လိုမျိုးဟုတ်တယ်ဆရာဟုတ်ကဲ့မှန်တယ်မှန်တယ်ဆရာအဲ့လိုမျိုးတချို့ကပြောကြတယ်ဟာတဲ့မင်းအဲ့လောက်တိနေတက်နေရင်တောထွက်ပြီးဖုန်ကြီးဝက်လိုက်ပါလားတဲ့အမလီပြောစရာကိုမလိုဝှချင်နေတာတောထွက်ချင်နေတာတောထွက်ပြီးတော့ကိုဒီလူပေါင်လူလောကနဲ့အဆက်အသွယ်ဝေးတဲ့နေရာမှာကိုတောထွက်ပြီးတော့တရားအားထုတ်ပြီးတော့နောက်ဆုံးထွက်တက်မှာတေချင်းတရားကိုစောင့်စားပြီးတော့မှအားထုတ်ပြီးအဲ့လိုနေသွားချင်တာအေးအေးချမ်းချမ်းအဲ့လိုမျိုးတော်တဲ့တောင်တဲ့မှာဟုတ်တယ်အဲ့ဒါကိုပြောတာအဲ့ဒါဒါပေမဲ့လေကိုကခန္ဓာရှိနေသေးတဲ့အတွက်တောင်ဝင်ဝတ္တရားဆိုတဲ့ဟာမျိုးရှိနေသေးတဲ့အတွက်ကို့မှာသွားနေရတာအဲ့လိုမျိုးဟုတ်ကဲ့ဟုတ်တယ်ဆရာဟုတ်ကဲ့အဲ့ဒါလေရည်စည်လေးရတော့ဆရာမိငိုင်းကြရဆရာအမလေးနော်ဟုတ်ကဲ့တရားပါအဲ့ဆုဆုထားပြီဆုဆုထားပြီအဲ့ဒါဘူးလေးနဲ့ဆုဆုထားပြီအဲ့ဒါဟုတ်တယ်ဆုရာဟိုမနေ့ကလည်းဟိုတနေ့ကလည်းအဲ့ဒါအတိမိတ်ဆွေတွေဝင်များပြီးလိုက်တည်းရဝင်ဆရာအဲ့ဒါဟုတ်ဝေးပြီးလိုက်တည်းပရည့်ရည်ဆိုမှဟုတ်တယ်ကောင်းတယ်ကောင်းတယ်အဲတကယ်ပရည့်ရည်အစ်စ်ပဲအဲ့ဒါဆရာကညီပွားပွားကဆရာပြောလို့မယ်ဟုတ်တယ်အဲ3နှစ်လောက်ရှိပြီဆရာအဲ့လိုရည်စင်ကြတာလေဩမအိမ်မဟာသမယတုံးတဲ့ပထန်းကိုအဲ့လိုရိုးရိုးပူစော်ကလေးကနေမှဆရာအဲ့လိုရည်စင်လေးကြာဟုတ်ချတာပေါ့ဆရာနော်ဟုတ်တယ်ဟုတ်တယ်ဓမ္မမိတ်ဆိုရင်ဟုတ်တယ်အဲ့ဒါနေ့စီပန်းဆိုလဲအရွက်ဆိုတာရည်လဲဖျားပန်းလဲပြီးပိုင်းဆိုအရွက်6ပိုင်းဆိုဆရာလည်းရည်ကြဆရာအကြောင်းမရှိတော့ဟုတ်တယ်လေဟုတ်တယ်လေအဲ့ဒါလေအဲ့ဒါသူ့ရဲ့အရွက်ကထိတ်ကနေဦးမလေအဲ့သူကရေးကြတော့မယ်ဆိုရင်ဒီကဆူဆူလေးဖြစ်လာဆရာထိတ်မှာပေါ့နော်ဩဆူဆူလေးဖြစ်လိုက်မှအဲ့ရေးဆက်ကအဲ့လိုကြတာဆရာအာရေးဆက်ကဟုတ်အဲ့လိုကန္နမာပန်းလူရင်လည်းအဲ့လိုကန္နမာပန်းအရွက်လည်းထိတ်မှာဆူလာတာဆရာဩအဲ့ထိတ်ကလေးအဆူလေးမှာဆူလာပြီဆိုရေးဆက်လေးကအဲ့လိုကြကြကြဆိုတော့အမဆိုအဲ့လိုဖက်လေးနဲ့ခန္ဓာအရင်နေနေဟုတ်ကဲ့ရေးလေးအဲ့လိုပွားဟာကလေးရေတခုကျမရေးဖြစ်နေဆိုတော့အမအလားတိုက်လိုက်တယ်ပေါ့နော်အဲ့လိုတိုက်တိုက်လိုက်တာဆရာဟုတ်တယ်ဟုတ်တယ်ကောင်းလိုက်တာအများကြီးပဲအတိမိတ်စိတ်တွေအဲ့လိုပဲเสียเปียวเลยปู่สุดท้ายไอ้น้องอ่ะนี่แหละไอ้56เยอะไอ้ละลาตองจ๋าบ่โอเคโอเคมาอ่ะวะအဲ့ပွားလို့ရတယ်လေဓမ္မမိတ်ဆိုပွားထားလေပွားထားတယ်ဆရာဟုတ်တယ်ဟုတ်တယ်ဘူးလေးနေနဲ့ကို့အိမ်နီနာချင်းနေအဲ့လိုတခုခုဟိုမကောင်းစွာစီးတာတို့တစေတရေကတ်တာတို့ဆိုလေအဲ့သူတို့ပေးလို့ရတယ်လေအဲ့ဒါဟုတ်ကဲ့ဆရာဟုတ်တယ်အဲ့လိုမာထားတယ်ပေးလိုက်တယ်ဆရာဟုတ်တယ်ဟုတ်တယ်ထဲထိန်ပါလေဟုတ်တယ်တန်ပူတန်တန်လေးနဲ့ထိန်ပါမာအဲ့လိုပေးပေးလိုက်တာအဲ့လိုအများနဲ့ကြတာဆရာဒါလေဟုတ်တယ်ဆရာတော့အခုပို့ထားပြန်တာဟုတ်တယ်ဟုတ်တယ်ဆရာတော့မိုးလေးမိုးပေါက်တာလေးတော့ဆရာဟုတ်တယ်ညာဆိုမိုးပေါက်တာဆိုရိုးရိုးမိုးပေါက်ရမှာပါအခုကလေဒီမီးပိုချောင်းနဲ့တစ်တာအောက်ကထွက်တဲ့မိုးကလေဆရာပထမလေနဂါးလိုလိုပါလို့နဲ့အကောင်လေးလိုမျိုးနဲ့ဆရာသူကလေဒီကောင်းကြီးကထိတ်နေမှလေလက်ပြာလေးလိုပါလို့အညီလေးအဲ့လိုပါတာဆရာဩလက်ပြာကောင်းလေးလိုအဲ့လိုလေထွက်လာတာနဂောင်းနဂောင်းပေါ့ပြောရမှာဆိုဟုတ်ကဲ့ဟေးထူးခြားလို့အမကလည်းဓာတ်ပုံရိုက်ထားလက်ယူမှလာဆရာပို့နောက်တနေ့ကျဟိုတနေ့ကျတော့ဒီလိုရိုးရိုးမိုးပွင့်လိုပဲကျုပ်ဆိုဆိုလေသူကအဲ့ဒါပေါ့မှာအပေါ်ကကျတော့ပလဲလုံးလေးစီထားလို့ပဲဆရာအဲ့လိုမျိုးဟုတ်ကဲ့ဟုတ်ကဲ့ပေးလေးနဲ့လေအဲ့လိုလေးဆရာအော်တို့ပျော်ပျော်တယ်ဆိုတဲ့တင်ဂီတာကိုပြတာလေနော်အဲ့ဒါဟုတ်ကဲ့ဆရာငကမျိုးငကမျိုးငကတွေနေငကတိုက်တွေပျော်တယ်ဆိုတဲ့တင်ဂီတာကိုပြတာအဲ့ဒါပြတယ်နော်ဟုတ်ကဲ့ဆရာဒီနေ့လည်းဆရာဟွာလေအမနေဒီမျက်စောဖျားအောင်ဆိုမနေ့ဆိုအိမ်မုံစုံနေရောကော်ဖီလေးပါလက်တူလေနော်ဟုတ်ကဲ့နော်ဆရာဟုတ်ကဲ့အဲ့ဒါခါကြဒီကော်ဖီကွက်မှာလေကော်ဖီကွက်မှာပေါ့ပထမ်24ပစ္စည်းပထမ်းပုံပုံနော်ဆရာအော်ပထမ်းပုံ24ပစ္စည်းပထမ်းပုံပေါ်တယ်ဆရာကော်ဖီကွက်မှာကော်ဖီကွက်မှာပေါ်တာကော်ဖီကွက်မှာဆရာဒီအပေါ်မှာဆိုရင်ကော်ဖီကွက်ရဲ့ဒီအပေါ်မှာဆိုတချို့ဆိုလို့အသေးပုံလေးပါလေပေါ်ထွင်ကြတယ်ဟုတ်တယ်ဟုတ်တယ်ကော်ဖီတွေပါရောင်းနေဆိုင်မှာဟုတ်တယ်ကော်ဖီ shot တွေမှာအမအကြအဲ့လိုမျိုးတပါဝပေါ်တယ်ဆရာအဲ့ဒါလေဥစဉ်တွေကိုဖုန်ကြီးတွေတပြပေါ့ဖုန်ကြီးကြောင်းဟုတ်ကဲ့ဒါကမှအဲ့ဒါပထမ်းပုံလေးရဲ့ဆိုတော့အမကတိရပါတော့တယ်အခုထူးခြားပြီထူးခြားမှုရှိပြီဆိုအမအဲ့ဒါဘုရားကမှအဲ့ဒါတကြည့်လိုက်တော့အဲ့ဒါအခုအဲ့ဒါထူးခြားနေပြီဆရာအဲ့ဒါတော့ပေါ့နော်ပထမ်းပုံပေါ်ပြီးတော့နောက်တည့်ရက်ကျဘောရီညောင်ရဲ့လိုပုံပုံလေးဆရာအော်အဲ့လိုမျိုးဆက်တိုက်ဆက်တိုက်ကြုံရတာနော်ဟ
ုတ်တယ်ဆရာအမအဲ့ဒါတပုံရိုက်ထားတယ်နောက်တရက်ကျတော့စက်ချီယိုဖျားပုံတော့哦這題又不要自己的。好嘅好嘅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 。好嘅好好的阿姨你是阿姨的差的妈妈是的是的你妙恋家的路径大妈妈的妙恋家的妈妈家的这个那么大的你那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 你တကယ်ကိုကြည်ညိုတဲ့စိတ်တရာတဲ့စိတ်နဲ့ပူဇော်ကြပါအကျိုးပေးရသူ့အတူအချိန်တိုင်းနောက်ကလိုက်လာမှာအုံးအုံးအုံးနဲ့လိုက်တာမှာကိုမတောင်းရင်တောင်သူတို့ကမရဘူးဖြည့်ကိုဖြည့်စည်းပေးမှာလို့ကျွန်တော်ဓမ္မမိတ်ဆွေတွေကိုအမြဲတမ်းဝင်မြတာကျွန်တော်ဘက်ကလည်းဒီလားအဲ့လိုမျိုးတချို့ကညှော်နှင်းချက်တွေနဲ့ဆရာကြီးတဲ့တမီးတို့ကလည်းအဲ့လိုတဲ့ရေစင်ခွက်တွေလည်းရေလဲမဆူဘူးတဲ့ရေလဲမပွက်ဘူးတဲ့ဘာအနံ့မှလည်းမရဘူးတဲ့အာမဟုတ်ဘူးမားနေပြီအဲ့လိုမျိုးမျော်လင့်ချက်တွေမထားနဲ့ဟုတ်တယ်ကြီးညိုတဲ့စိတ်တစ်ခုတည်းနဲ့ပဲပူဇော်ပါမဟာသမယတုတ်တော်ကိုလည်းပူဇော်တော့မယ်ဆိုလို့ရှိရင်တရားစိတ်ယုံကြည်စိတ်အားကိုးတဲ့စိတ်အဲ့လိုမျိုးစိတ်တစ်ခုတည်းနဲ့ပဲပူဇော်လို့ရှိရင်အချိန်တစ်ခုရောက်လာတာနဲ့အကျိုးပေးကိုပေးတယ်စွမ်းအစွမ်းပြကိုပြတယ်အေးဒါပေမဲ့ကိုယ့်ရဲ့စိတ်ထဲမှာစိတ်တရံမှာကဟာငါ့ကိုတော့ဘာအနံ့မှလည်းမပေးပါလားငါ့ကိုတော့ဘာပုံရိပ်မှလည်းမပြပါလားဟာငါ့ကိုတော့ဘာအမွေးနှံတာမှလည်းမရပါလားလို့သူကအဲ့လိုမျိုးမျော်လင့်စိတ်နဲ့လှုပ်လို့ရှင်မရအောင်လုံးဝမရအောင်ဒါဆိုတော့နှစ်တရားတိတယ်လေဟုတ်တယ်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 တမာရီအားဆရဏအားတို့ကနှစ်တရားတိတယ်လိန်လို့မရအောင်ဟုတ်တယ်ဆရာဟုတ်တယ်အဲ့လိုမျိုးအမဆိုရင်နိဗ္ဗာန်နေပိုင်ဝင်ဆိုနိဗ္ဗာန်ရဲ့အထောက်ပံ့မယ်အဲ့လိုပဲဒါပဲရှိတာကောင်းလိုက်တာအမကန်ဆုံးဆုတောင်းပါပဲဟုတ်တယ်ဟုတ်တယ်ဆရာအမအဲ့ဒါဘုရားမြတ်စွာဘုရားဆွန့်တော်ကင်တယ်အဲ့လိုซอมพวยโหอะโลเนกถ่ายนี้เนี่ยมันตะตัดยะบ่เสียอะโลซอมพวยอะโลกัดตาเสียอะโลตะปวยนี้โหอะโลมาอยู่ติ่ญ่อมีมาบ่เนาะญัสวาพยาซอมพงจั่วบ่บ่เอาเสียอะโลก้าวไล่ตาธรรมเมสุยมันเนอายุโซตะคาตะเจิงบ่เนี่ยแหละนี่ซูโซตะเจิงอะโลกัดตาเสียโอเคโอเคอธิโซยอมาอธินาโซเลยอะยังว่าတော့กูใต้มัวไม่ผิดตรงอ่ะไม่ติติไม่น้ําเลยกินว่าတော့อะลงไล่กัดตาบ่นอกတော့ตะยาริบายนาอกลุกูอ่ะติลาละกะจาကိုယ်တော်မလို့ဒီတစ်တီးတွေကိုကိုယ်မှဒီအလုံးကြီးကြိုက်စားမလားခွဲပြီးစားတယ်မဟုတ်လားဟုတ်တယ်ဟုတ်တယ်ဘုရားဘုရားတော့ကတ်ဘုရားကဘုရားဘယ်လိုပဲစားမှာလဲဟုတ်တယ်ဟိုကအဲ့တော့ပြန်စဉ်းစားကြည့်ရစဉ်းစားကြည့်ရကိုကအတက်တက်ရလေကိုလည်းကိုစားတယ်လို့ဟုတ်တယ်မှန်လိုက်တာမှန်လိုက်တာဟာတီးဖြစ်ဖြစ်ဆရာအဲ့ကျွန်မအလုံးလိုက်ပဲတော့မကတ်တော့ဟုတ်တယ်နားတိတ်တဲ့နားနေတာစားအချိန်ကစားမှာဆရာခွဲပြီးတော့ကတ်တာဟုတ်တယ်အတီးအနံဆိုရင်ဟုတ်တယ်ဘယ်တော့မှလုံးလိုက်မကတ်ပါနဲ့တခြားဓမ္မမိတ်ဆွေတွေကိုလည်းဝင်မြပါတယ်ဟုတ်တယ်လုံးဝအတီးအနံကတ်တော့မယ်ဆိုရင်ဘယ်တော့မှလုံးလိုက်မကတ်ပါနဲ့ခွဲချမ်းစိတ်ပြပြီးတော့မိမိစားသုံးတော့မယ်ပုံစံတိုင်းပဲကတ်ပါလို့နော်ဟုတ်တယ်ဘုရင်နေတတ်အဲ့လိုမျိုးဆရာတီးတန့်ပေါ့ဟုတ်တယ်ဆရာဘုရားသုံးဆောင်ဖြစ်စီဆိုတီးတန့်ထားတာမှဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကတ်တာဆရာဟုတ်ကဲ့ဆရာဟုတ်ကောင်းပါဘုရင်ဆိုလည်းမဟုတ်ဆုံးကတ်မယ်ဆိုမျိုးမျိုးအဲ့လိုဝင်ထားတာကဟုတ်ကဲ့ပါဓမ္မမိတ်ဆွေဟုတ်ဟုတ်ဟုတ်အဲ့ဆိုတော့ဓမ္မမိတ်ဆွေနောက်လဲထူးခြားမှုတွေကြုံတွေ့ရဆိုလို့ရှင်ဆရာကိုဝေမျှနိုင်တယ်เนาะတိုင်ပင်ဆရာရှိနေဆရာကိုတိုင်ပင်လို့ရပါတယ်เนาะဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာဟုတ်ဟုတ်အဲ့ဟိုတခြားထူးခြားမှုပြောဆရာရှိသေးလားဓမ္မမိတ်ဆွေအဲ့တခြားထူးခြားမှုဆိုဆရာအဲ့သစ္စာချင်းပူဇော်ရဲ့နေကြတော့လေဆရာကျမကြီးကြောလာပါလားအဲ့လိုမျိုးလေတယောက်ယောက်ကနေတလို့အင်းကြီးကိုလာတတ်ချဘယ်လိုမျိုးအဲ့လိုမျိုးခံစားရတာเนาะဩအလုံးမျိုးပေါ့အနောက်ကနေလေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ထိတွေ့မှုဘာလည်းမရှိဘူးအေးပေါ့အေးပေါ့အေးပေါ့စိတ်ကားလေးအဲ့လိုဆရာအဲ့လိုမျိုးဖြစ်တယ်နောက်ပြီးနောက်အိမ်နေလေးတော့ဒီအိမ်ကြီးကအဲ့လိုဟိုပါလေးခါဝါတာပေါ့တယောက်ယောက်တက်တုံမျိုးအဲ့လိုတိတ်သွားတာပေါ့ဟုတ်ကဲ့ဟုတ်ကဲ့အိမ်ကအမားတို့အိမ်ကအုတ်တိုက်တော့ဟုတ်တယ်ဒါမဲ့ကြမ်းပြင်ခင်းတာကြမ်းခင်းတာတော့ကကြာတုံတာပေါ့နော်အေးပေါ့လူတုံသွားအိမ်ကြီးကလို့ခင်းပြီးမှအဲ့လိုမျိုးဖြစ်သွားတယ်အဲ့လိုမျိုးဩအဲ့ဒါကြုံရတယ်ဆရာအဲ့ဒါအထံပုံစော်ရက်ခါလည်းဖြစ်တယ်ဆရာအဲ့ဒါ။ဩ။အဲ့လိုမျိုးပေါ့။ကျန်လို့ချီခြေတော့အဲ့လိုမျိုးခရီးကားမှာဆိုအမဆိုအရင်တော့ဆိုပထမကျန်းပုံစော်လုံးကဆိုဆရာလည်းဟုတ်ကဲ့ဟိုတာမိ၃ယောက်ပဲအမြင်နဲ့နေအမအမျိုးသားဝင်တန်းနေဆရာ။ဩဝင်တန်းဟုတ်ဟုတ်ဝင်တန်းဆိုတော့ဟိုနေရာ
光从水里啊，我妈叫我们来提木林咯。好嘅。来提格里尼奥呢？提边牙医呢？我打我提麻烦你，提牛麻烦我你睇啊，睇啊，你话打一路那个里里上上呢？我那。好嘅，好。一路问你啊，麻烦咯，我们来陪牛表表。哦。我来安个车带你啊，要你，我来我妈格里呢，一路问你。哎，张老师啊，不参加工作，阿妈你喏，你不参加工作，比如阿妈，你阿当年工背会不会？你不参加，你工作嘞，一多快的话，市民的在哪里是不一样的些，老大的些，都多讲那些。哦。阿妈在那里，你另外那里东车报的那些，哎，不参加工了。好嘅，好嘅。不参加工作嘞，你是不会工，东车嘣嘣嘣什么？东车蹦那，但咱那太空啊路，外蹦也漏多了，好嘅。咱那呢，哈都多漏大啊，路一要个卡呢多东西啊，哎呢呢，跟你鸟个打鸟个哩，哎没没嘞，照地呢是不会卡呢，但照些么弄个，没有，没有单边比会没说嘛，那第二边太，没有单一边比会，或者大一边不说，边不说那边漏了个什么，人造啊是啊。哦。哎呀哩。那我看到是啊，市民那十里人不少，那是啊。好嘅。那十里人不少，那看到是啊，市民也阿公人暖，那是啊。好嘅。人暖，妈罗也看那外面个伢生男个，伊说伢不少，妈不贪不少。哎呢，外面阿公侬一家位，就一家一叫你个，就记得阿妈哩，得苦个喏，看啥呀个呢？伢十个奶了个喏，哎阿妈打几年，阿妈呢弟打眼了一叫歪，哎的偏看那个不是啊。米饭、米酥、米饭，热的了一下，砰砰砰什么的，一路打里面，啪啪打打看的话，连腿一下，连腿一下的，妈的喏，打米的话，涨价的看我们最重要些喏，打打好吧，明天那多吃几样，我那路带面的啥打米要干，好的，哎那里，哎，把老板们多几把几号就下来，第第二米一公斤米下来，好的，都把那都得快干的嘛，连米嘛的下也多喽，养鸡，养鸡热热的了没有？嗯嗯嗯嗯。看龙啊，砰砰砰砰，从路阿路打米米嘛的。哦。米阿米米里里的拍下。好嘅好嘅。米阿路。好嘅。洋葱不香，洋葱。现在种的不嘞，现在讲叫做，我们说偏些，我肉包着啊，那边的洋鸡肉热的不？那现在人家肉包着啊，那洋鸡肉热的，阿拉没有。哦，好的，好的。热到热到啊，那边飘飘飘飘飘飘飘，那都洋鸡肉热的，阿拉没有。哦，好的，是啊。哎，妈家哎，不贪不做哎，新年过干年嘛，阿龙热的一下，都洋鸡肉。哦。啊，你那砰砰砰砰砰，阿拉没有，那震动震重要是啊。哦。哎，市民啊，不贪不少，嘛，市民那十里人不少哩。好嘅。那十里人嘛，里人啊，连一家人是啊，嘛哩都数一嘛不少，我得单得单说，人家年年数了嘛，比较困难的嘛，数来的。好嘅。不少了，个是啊，当里当嘛，里人啊，连一家人是啊，当里人。哦。不贪不少，比较是连的啊，是啊。哦，土产物哩喏，实在呗喏。好嘅，是啊，阿拉哩。哎，然后那些里头嘛嘞，一路嘞，那些岛内啊，那些岛内啊，米啊、公路啊，这边嘛，大内啊，咋咯？好嘅。平时表嘛的，米啥内啊哩，瓦龙哩是啊，瓦个喏，瓦龙。好嘅，好嘅。阿路有瓦龙，阿路有铁嘛，贵哩嘛哩，哎，得苦嘞，地摊赚哪个啦？阿路没有是。哦。那些岛内啊咯，米得卡嘞，瓦得多啊，不是啊。好嘅，好嘅。米多少嘞？太棒了，大内啊，咋咯？七千阿路有哩，瓦贵路有保气嘛是啊，哎。要伊表债嘛，阿路七啊。哦。哎，阿妈就顶他啦，阿拉哩喏，阿路吐叉啦，你做嘛？你嘛也早上你嘛，阿路顶他啦，玻璃呢踢嘛，讲到先。好嘅，好嘅，他妈咪水。啊，塞了比多哩，阿土巴喏，好的好的 ，supernatural 哩喏，好的好的。阿前第一个阿妈，那哩前他们哩那么了孙啊，阿妈阿拉不说了没说，第一天问他阿拉不说没说，哎。加一盘那是蓬勃那些啊，好嘅。阿老李，妈二初间那么加，二初间那么卡，哎，盘那是蓬要拿卜那些啊，那话呢，吸点点盘咯，那冬天老那些啊，冰爽哩，不如我来么少点样煎底多些啊，吃别样那些啊，安些啊，哎呀妈，伊么吃多哩，就咩咩咩，吃得咩那些嘛，阿拉家家咩会呀，来要求来嘛些。好嘅好嘅，比如你他妈没少些啊，你得吃得哩别劲啊，不贪。ဒါမှမဟုတ်ဆိုတပထန်ပူဇော်တော့မယ်ဆိုလို့ရှိရင်လေမကြားနိုင်မနာနိုင်တဲ့ပုံကိုယ်တွေရှိတယ်သူတို့ခဏဖယ်ခိုင်းသလားခဏအေးเนาะအဲ့လိုဖယ်ပြီးရွတ်မှရမှာเนาะမဖယ်ဘူးဆိုလို့ရှိရင်တချို့မကြားနိုင်မနာနိုင်တဲ့ပုံကိုယ်တွေကအဲ့ပထန်ကြား
ပထမချမ်းကြီးကြားလို့ရှိလို့ရှိရင်တို့အရင်ပူပြီးတော့မှကိုယ်ပြန်ဒုက္ခပေးတတ်တယ်တို့ကနော်အဲ့လိုမျိုးဟုတ်ဟုတ်ကဲ့ဆရာဟုတ်ဟုတ်အဲ့ဒါဆရာ you ဟုတ်တယ်တို့ဖယ်ရမယ်ဖယ်ပြီးသွားတာ ਨੇ ကိုယ်ပူစော်ပြီးပြီဆိုတို့ပြန်တို့ကလေးဆရာပရိကံမေတ္တာဆိုတော့ကြိုတင်ပြုမှမေတ္တာလေဟုတ်တယ်ဟုတ်တယ်ဟုတ်တယ်မေတ္တာပို့ရတယ်တို့ပြီးတော့မှတို့ပြန်ပြီးပြန်ကြွပါဆိုပြီးပြန်ပင့်ရတာပေါ့အဲ့လိုမျိုးပေါ့အဲ့တို့ဘို့ဆိုလို့ရှိရင်အဲ့ဒါပထမ်းရွတ်တဲ့လူတွေပထမ်းရွတ်လို့ကန်ဆိုးသွားရတယ်ဆိုဆရာတော်လိုက်လွင့်ပြီးရှင်းပြထားသေးတယ်အဲလုံးဝဒီတိုင်းရွတ်လို့မရအောင်ပထမ်းကအရန်ထတ်တယ်လေအရန်ထတ်တဲ့အတွက်အရန်ပြင်းတဲ့အတွက်အားလဲမတရားပြင်းတာဖြစ်တဲ့အတွက်ဒီလိုမျိုးဆရာတို့ဟိုကုသိုလ်ကံအကုသိုလ်ကံများတဲ့သူတွေတွားပြီးပူဇော်မိတယ်ဆိုလို့ရှိရင်ဂျွန်းပြန်မိတာမှတ်တော့ပဲအဲ့ဒါအဲလိုမျိုးသူ့ရဲ့ original ပေါ့နော်အတိတ်ကံအကုသိုလ်များနေတဲ့သူတွေလက်ရှိပြစ်ဆုံးပံမှာအကုသိုလ်ကံအရန်များနေတဲ့သူတွေပဋ္ဌာန်းကျမ်းကြီးကိုပူဇော်မိတယ်ဆိုလို့ရှိရင်အဲဂျွန်းပြန်မိတာမှတ်တော့ပဲသူတို့မကြိုက်ဘူးလေနှစ်တည်းကအဲတောင်းပန်ရတာပြီးတော့ကို့မှာပါနေတဲ့ကံကြွေးတွေကံဝတ်ကြွေးတွေကိုစိတ်ထုတ်ပြစ်တာသူကလိတ်နေအောင်ခံရတာအဲ့လိုမျိုးဟုတ်တယ်ဟုတ်တယ်အဲသူများတွေတချို့ပြောအဲ့ဒါဟုတ်တယ်ပူဇော်ရင်းနဲ့အရန်တိထားရတယ်ဟုတ်တယ်အရန်ပြင်းတယ်ပဋ္ဌာန်းတအားပြင်းတယ်တချို့ဆိုမပူဇော်ရဲဘူးလေဒါပဋ္ဌာန်းနေဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးကြောက်ဖို့ကောင်းတယ်ပဋ္ဌာန်းအရန်ကြောက်ဖို့ကောင်းတယ်ပဋ္ဌာန်းအဲ့တော့ကြောက်ကောင်းတယ်ဆိုတော့ကြောက်စရာကောင်းတာပြောတာမဟုတ်စွမ်းအားအရန်ပြင်းလို့နေအတွက်အရန်တန့်စင်မုံမြတ်တဲ့အတွက်အရန်တန့်ရှင်းမုံမြတ်တဲ့အတွက်အဲ့လိုမျိုးပေါ့နော်နှုတ်ဝစီကြမ်းတမ်းတဲ့လူတွေဆဲဆိုရိုင်းဆိုင်အာချမ်းရှာချမ်းသူတွေတွားရွတ်မိတယ်ဆိုတဲ့တွားတာမရဘူးအဲဒုက္ခတွေတွေးပြီးတာမှတ်တော့ပဲအဲ့ဒါဟုတ်ကဲ့ဆရာအဲ့လိုမျိုးကိုယ်ကိုယ်တိုင်ကတော့ဆရာဟုတ်တယ်စိတ်ကောစိတ်ကောနှလုံးရောခန္ဓာကိုယ်ရောကြည်လင်တန့်ရှင်းမုံမြတ်မှရတာတွားအဲ့လိုမျိုးဟုတ်တယ်လေဆရာဟုတ်တယ်ကိုယ်ကိုယ်တိုင်ကအဲ့လိုမျိုးဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးစိတ်နှလုံးဖြူစင်တန့်ရှင်းမှအလိုမျိုးသက်သကအယုတ်တာနတ်တာမထက်တဲ့လူအလိုတော့ဆရာဟုတ်တယ်ဓမ္မမေဆွေဟုတ်တယ်ကောင်းတာလေအလိုမှာပူဇော်လို့ကောင်းတာလေဆရာနော်ဟုတ်တယ်ဓမ္မမေဆွေဟုတ်တယ်အာတကောကြီးရရမျက်စောပြားနော်ဆရာဟုတ်တယ်ဓမ္မမေဆွေပူဇော်ခြင်းနိုင်ပူဇော်လို့တချို့ကလေအမားတို့လည်းပဋ္ဌာန်းကျမ်းပူဇော်တာဆက်လုံးအစစ်အစစ်နေဘယ်လိုလုပ်ရတာလဲတဲ့အဲ့ဒါဘယ်လိုပူဇော်ဟုတ်လို့တူပါတယ်တူပဲလို့အဲ့ဒါပြောလို့ရတာလို့ခဏညွတ်တ်သွားရွတ်ပါများရင်ညွတ်တ်သွားတာပဲလေဟုတ်တယ်အေးအဲ့တချို့ကလေတင်ပေးဦးတော့လည်းဘယ်လိုညွတ်ရလဲပါများအဲ့လိုမေးကြတယ်ဟုတ်တယ်ဟုတ်တယ်အဲ့လိုကြတော့ဓမ္မမိတ်ဆွေကပြောပြလိုက်လေတခြင်းတစ်ပုဒ်ကိုကိုကြိုက်တဲ့တခြင်းတစ်ပုဒ်ကိုထက်ခါထက်ခါနားထောင်ရင်းနဲ့ရသွားတယ်လို့ပဲဒီလိုဖျားတရားတွေတရားတော်တွေဖျားရဲ့ဒေသနာတော်တွေကိုလည်းအဲ့လိုခဏခဏဖွင့်ပါများလို့ရှင်တွတ်သူအော်တိုမက်တစ်နားထဲမှာစမှုဖြစ်ပြီးချောဝေ့ပြီးတော့မှရသွားတတ်ပါတယ်လို့အဲ့လိုမျိုးဝေမြလိုက်လေဓမ္မမိတ်ဆွေရနော်ဟုတ်တယ်ဘာလို့ပဲပြောပြောပြန်ဟုတ်တယ်ဟုတ်အဓမ္မမိတ်ဆွေနောက်လဲဆရာကိုဝေမြပေးပါအောင်နော်ကြုံတွေ့ထူးခြားမှုတွေကြုံတွေ့ရင်လေဟုတ်ဟုတ်ဟုတ်အဲ့ဆိုဒါပဲနော်ဓမ္မမိတ်ဆွေမင်္ဂလာညချမ်းလေးပါနော်ကျမ်းပါပါစေချမ်းသာပါစေဓမ္မမိတ်ဆွေကဲမင်္ဂလာပါတပည့်မိတ်ဆွေများဒါအခုကတော့ဒါဆရာဆိုင်ဝန်းရဲ့ညွှန်ကြားပြသမှုကြောင့်မို့လို့ဒါထူးခြားစမ်းကြယ်မှုများနဲ့လက်တွေ့ပေါ့နော်တဘာဝလွန်ဖြစ်ရများနဲ့လက်တွေ့ခံစားဆန်းစားရတဲ့ဓမ္မမိတ်ဆွေရဲ့လက်တွေ့ဝေမြချက်ဖြစ်ပါတယ်နော်တခြားတပည့်မိတ်ဆွေများကလည်းမဟာသမယတုတ်တော်တစ္ဆာရေစင်ဒိဋ္ဌံကျင့်စဉ်တော်ကြီးကိုဝင်ရောက်ခြင်းနဲ့ဆိုရင်ဆရာဆိုင်ဝန်းရဲ့ Messenger မှာလာရောက်တိုင်ပင်နိုင်ပါတယ်လာရောက်အကူအညီတောင်းနိုင်ပါတယ်လာရောက်ဆွေးနွေးနိုင်ပါတယ်ဆရာဆိုင်ဝန်းကနေမေတ္တာစေတနာထားပြီးတော့မှခொနည်းရဲ့သာသမီအပေါ်မှာတေချာလေးလမ်းညွန်ပြသပေးနေပါတယ်လို့เนาะအားလုံးပဲမင်္ဂလာညချမ်းလေးပါလို့เนาะကျမ်းမာကြပါစီချမ်းသာကြပါစီအန်ဒီရီဒီကင်းရှင်းကြပါစီမိသားစုတွေပျော်ရွှင်တဲ့ဘဝနေ့ရက်တွေအမြန်ဆုံးပိုင်ဆိုင်ပါစေလို့ဆရာဆိုင်ဝန်းကနေဆုတောင်းပေးပါတယ်เนาะ